Hello, mình là bạn đó. Đó, chúng nó đó đi MBC khu vực Bắc Tam Giang online knowledge sharing cho bạn. Hello về Bắc Tam Giang online knowledge sharing cho tụi về. Đó là chúng nó đó áo lông suy đi đó. Thì em nhá bị từ giờ luôn về. Lúc ấy chắc thì một phía dưới một tụi bọn nó lúc đấy nó cứ áo lông suy bao nhiêu đâu đã cho bạn. အဲ့တော့အခုကျွန်တော်တို့ဒီ knowledge sharing seminar ကကျွန်တော်တို့သွားတဲ့ပုံစံအကြောကျွန်တော်တို့စိတ်ကူးတာကဒီ week 1 week 2စတဲ့ပြပေါ့နော်အဲ့တော့ဆက်ပြီးတော့ဟိုနားထောင်မဲ့နော်အဲလူကြီးရှိသလိုနောက်ပြီးတော့ပေါ်ပြောပြနိုင်တဲ့ဇာတ်ရည်ရှိသလိုပေါ့နော်ကျွန်တော်တို့ဆက်ပြီးတော့သွားဖို့အစီအစဉ်ရှိပါတယ်အဲ့တော့အခုချိန်ပါဆိုရင်ဒါအများလည်းသိကြတဲ့အတိုင်းပေါ့နော်ကျွန်တော်တို့ဒီ covid ရဲ့ဒီဒီအနေနဲ့နေပြီးကျွန်တော်တို့ကာွယ်ထိန်းသိမ်းဖို့ဆောက်ရှောက်ဖို့ဆိုတဲ့သဘောနဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့အားလုံးက home stay ဖြစ်နေကြတာပေါ့နော်အဲ့တော့ဒီလို home stay ဖြစ်နေတဲ့အချိန်မှာဆိုရင်ကျွန်တော်တို့အဲပြောမယ်ဆိုရင်အလုံးမရှိအကင်မရှိအားနေတယ်ပေါ့ဗျာအဲ့တော့အားနေတယ်ဆိုရင်ကျွန်တော်တို့ရဲ့လူရဲ့အဲပြော mindset ပေါ့နော်လူရဲ့စိတ်ကအလိုနေဟိုစိတ်ကြကြတဲ့ဟာမျိုးပေါ့နော်စိတ်အားငယ်တဲ့ဟာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဘာလုပ်နိုင်လဲပေါ့เนาะကျွန်တော်တို့အားလုံးဘာလုပ်နိုင်လဲဘာလုပ်လို့ရတယ်လဲပေါ့เนาะလုပ်လို့ရတဲ့ဟာတွေလုပ်နိုင်နိုင်မှန်ပြကျွန်တော်တို့ကဟိုစောက်လုပ်ကြရမှာပေါ့เนาะအဲ့တော့ဟိုကိုလုပ်နိုင်တဲ့ဟာတွေကိုကျွန်တော်ကဟိုပြောရင် easy ဟိုအချိန်ရတဲ့အချိန်မှာဟိုပြောရင်စဉ်းစားနေပြီးတော့စိတ်ညစ်နေရင်ကျွန်တော်တို့အလကားပဲပေါ့เนาะအဲ့တော့ကျွန်တော်တို့ရှိရဲ့လက်ရှိအချိန်ကိုကျွန်တော်ကအကျိုးရှိအောင်အသုံးချမယ်ပေါ့เนาะအဲ့တော့အဲ့လိုအသုံးချမယ်ဆိုရင်လက်ရှိမှာဆိုရင်ကျွန်တော်တို့အညီနဲ့အားလုံးလည်းအားနေတယ်အချိန်ရနေတယ်အဲ့တော့အဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ capacity ကိုဘယ်ဒီလောက်ထားမယ်ပေါ့နော်ကျွန်တော်တို့လိုအပ်တဲ့ဟိုအားတွေကိုကျွန်တော်တို့ရဲ့ engineer တွေကို background ကိုပို့ပြီးတော့ဒီရက်ပို့ပြီးခိုင်းမအောင်တောင်းလင်းအောင်ကျွန်တော်တို့လုပ်ဆောင်နိုင်မယ်နောက်ပြီးတော့ကြတော့ခုနလိုလေကျွန်တော်တို့ဟိုကျွန်တော်တို့ရဲ့စိတ်တရားတဏှာတွေမှာစူးစမ်းကြည့်သွားမယ်အဲ့တော့ကျွန်တော်တို့မှာဟိုအခြားဟိုချာစိတ်ဆင်းရဲစရာဆင်းရဲစရာတွေကျွန်တော်တို့ဘာပဲဖြစ်ဖြစ်ဟိုတည်ငါဖြစ်ဖြစ်ပေါ့เนาะအကုန်လုံးကလည်းဒါတော့ဟိုကင်းလို့သွားမယ်เนาะနောက်ပြီးတော့ကြာတော့အခုကျွန်တော်တို့ရဲ့စွမ်းဆောင်နိုင်တဲ့ပေါ့เนาะကျွန်တော်တို့ဒီ group ရဲ့ဒီ engineer တွေနဲ့ဒီစွမ်းဆောင်နိုင်တဲ့အနေထားအရကျွန်တော်တို့ဝိုင်းဝန်းပြီးတော့ကျွန်တော်တို့တရားဥစာကိုအခုအလူတန်းအနေနဲ့ကျွန်တော်တို့လုပ်နိုင်မယ်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့အတွက်အားလုံးကကောင်းတဲ့အားတွေပဲဖြစ်သွားမယ်ပေါ့เนาะအဲ့တော့အဲဘာပဲပြောပြောခုလိုမျိုးအခြေအနေမျိုးမှာ home stay အခြေအနေမျိုးမှာလူတွေကဟိုတက်တက်ကြွကြွတဲ့เนาะဟိုစိတ်ဝင်စားနားထောင်ကြရတယ်ပြီးတော့အားလုံးဝိုင်းဝန်းပြီးတော့လှူဒန်းကြရတယ်ဆိုတဲ့ဥစ္စာကျွန်တော်တကယ်ပဲအကုန်ယူမိပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးအစီအစဉ်လေးကိုဖြစ်မြောက်အောင်အကုန်လုံးဟိုဖက်ဖက်ကเนาะဝိုင်းဝန်းပြီးကြရတယ်ကျွန်တော်တို့ဒီမှာပြောတဲ့ဟိုပြောမဲ့ speaker တွေနောက်ပြီးတော့နားထောင်ပြီးတဲ့ဒီ audience တွေပြီးတော့ဝိုင်းဝန်းကူညီသူလူတန်းပြကြရဲအလို့ရှိရင်အားလုံးကိုတော့ကျွန်တော်ဒီနေရာနေပြီးတော့လိုက်ရလေလေကျေးဇူးတင်ရှိပါတယ်အခုလက်ရှိမှာဆိုရင်ကျွန်တော်တို့ဒီ group ကနေပြီးတော့ဒီ seminar အတွက်ဆိုပြီးတော့တီးတန့်လေးပေါ့နော်တီးတန့်လေးဒီ seminar ကိုတက်မဲ့လူတွေကိုကျွန်တော်က invite လုပ်ပြီးတော့ဟို register လုပ်တဲ့အနေနဲ့ကျွန်တော်ဒီ secret video ကိုဝင်ခိုင်းထားတာရှိပါတယ်အဲ့တော့အဲ့လို register လုပ်တဲ့လူဦးရေက3000ကျော်သွားပါပြီ။မနေ့ကကျွန်တော် 2300 လောက်ရှိပါတယ်။ဒီနေ့ဆို 3000 ကျော်သွားပါပြီ။အဲ့တော့ဒီလိုမျိုးဟို online knowledge sharing အနေနဲ့ကျွန်တော်တို့ဒီ engineer ကြီးတာမကဘူးပေါ့နော်။ဒီဖြစ်နေပေမှာလည်းဟိုအားလုံးကြည့်မယ်ဆိုရင်လည်းဒါမျိုးဆိုတာကျွန်တော်တို့အနေနဲ့ကျွန်တော်ထင်တာတော့ဒါကျွန်တော်တို့ရှိမှာပမာပြီမှာပေါ့နော်။ပထမဦးဆုံးပဲဖြစ်ပါလိမ့်မယ်။အကုန်လုံး register လုပ်တဲ့လူကြီးရေ3000ကျော်နဲ့အကုန်လုံးဒီလိုမျိုးဟိုအားဟိုတိုင်းတိုင်းဝင်းဝင်းနဲ့ဝိုင်းဝင်းဝင်းပြီးတော့နောက်ထောင်ပြီးတော့ထူထမ်းပြကြတာဒါပထမအဆုံးပဲဖြစ်ပါလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီစိတ်ကူးရတဲ့ရတာနဲ့ကျွန်တော်တို့ကတော့ဒါတော့ဟိုကျွန်တော်တို့အနေနဲ့တော့ဒါတော့အားလုံးအတွက်လည်းအကျိုးရှိတယ်ပြီးကျွန်တော်တို့အများပြည်သူအတွက်လည်းအကျိုးရှိရယ်ဆိုတဲ့သဘောနဲ့ကျွန်တော်တို့ကတော့ဒါတော့ဘုံယူဝမ်းမြောက်ရပေါ့လေအဲ့တော့ဒီလိုမျိုးအစီအစဉ်လေးတွေကိုကျွန်တော်တို့အနေနဲ့ online နေပြီးတော့ဟိုစတင်နေပေါ့เนาะစတင်နေဆိုတော့အဲ့အတွက်ကျွန်တော်ကပထမဆုံးဆိုတဲ့ပုံပြီးကျွန်တော်ကကာကွန်ယူပြောတာဖြစ်ပါတယ်အဲ့လိုပဲအလားတန်သူပေါ့ရာတော့ကျွန်တော်တို့မနေ့ကတော့ဒီဆိုင်ဆိုင်ပေါ့เนาะဆိုင်နေပြီဆိုပြီးတော့သူတော့လောက်သွားတယ်ပေါ့เนา
ကျွန်တော်တော့အလိုလိုမကြည့်ဖြစ်ပါဘူးပြီးတော့ကျွန်တော်ဘေးကနေပြီးတော့ဟိုတချို့နေနေချင်းတော့ကြည့်ရတာတော့ရှိတယ်ပေါ့နော်အဲ့တော့ဟိုဘာပြောပြောကျွန်တော်တို့ကတခုကြုံလာပြီဆိုရင်ကျွန်တော်တို့မှာပိတ်ဆို့မနေရဘူးပေါ့နော်အင်ဂျင်နီယာဆိုပူဆိုရဲပေါ့အင်ဂျင်နီယာဆိုကျွန်တော်တို့တခုလုပ်မယ်ဆိုရင်အဲ့လုပ်နေတဲ့အလုပ်တခုကအကြောင်းအကြောင်းကြောင့်ကျွန်တော်တို့လုပ်လို့မရဘူးဆိုတဲ့အခါမျိုးကြာရင်ကျွန်တော်တို့ကဟိုဖောက်ထွက်သွေးမှာပေါ့နော်ကျွန်တော်တို့ဟာဒါဆိုရင်တော့ငါတို့လုပ်လို့မရဘူးဆိုရင်ဘာရင်ငါတို့လုပ်လို့ရမလဲပေါ့နော်ဘာရင်ဖန်သေးလို့ရမယ်ဆိုတဲ့ဥစ္စာကိုကျွန်တော်ကဟိုစဉ်းစားပြီးတော့လုံဆိုင်လုံဆောင်ရမယ်ပေါ့နော်လုံဆောင်နိုင်ရမယ်ပေါ့နော်အဲ့လူဆိုတာတော့ဟိုကြံရင်းတည်မယ်လူတွေပေါ့ဗျာငှက်ဆိုတော့ပြန်ရင်းတည်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကြံစီနေရမယ်ပေါ့နော်အဲ့တော့အမြဲမပြတ်ဟိုကျွန်တော်တို့မှာဟိုရက်တန့်သွားသေးတဲ့အားကြီးရှိရဘူးပေါ့နော်ကျွန်တော်ခြေောက်တွေကိုဘယ်သူမှရိုက်ချိုးထားလို့မရဘူးပေါ့နော်ကျွန်တော်တို့ရဲ့အတွေ့ခေါ်တွေလည်းဘယ်သူမှဟိုပိတ်ဆို့ထားလို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့အားလုံးပေါ့နော်အားလုံးဒီလိုမျိုးဟိုကျွန်တော်တို့လုံနိုင်တဲ့အားတွေကိုကျွန်တော်လုံကြတဲ့အားအရန်ကိုကောင်းတဲ့လေထားတစ်ခုပဲပေါ့နော်အဲ့တော့ဟောကျွန်တော်တို့ဒီ knowledge sharing မှာလက်ရှိအနေနဲ့ဆိုရင်ကျွန်တော်တို့ကိုလူတန်းရတဲ့ဟာကအလုံးလေး330ရှိပါပါပြီအဲ့တော့ဟိုကျွန်တော်တို့ဒီ seminar လေးကလုံးဝ free seminar ပဲပြောပါမယ် free seminar ပဲပေါ့เนาะအဲ့တော့ဒါတက်တဲ့ဒီပုံကူလေးအားလုံးကတော့ဒီဟိုလူငွေလူတန်းကြီးဖြစ်စီလူတန်းကြီးဖြစ်စီအကုန်လုံးကတော့ဒါ knowledge sharing တော့အကုန်လုံး one way ပြီးတော့ join လို့ရပါတယ်အဲ့တော့လူတန်းတဲ့နေရာမှာလဲကျွန်တော်တို့အနေနဲ့ကတော့ဟိုနည်းတယ်များတယ်မဟုတ်ဘူးပေါ့ဗျာနောက်ပြီးတော့ကြတော့ဒီလူတန်းအကြီးကိုလဲဒီကွာတော့ဘလောက်ဆိုတဲ့အားမျိုးကျွန်တော်အနေနဲ့မထားပါဘူးအားလုံးလဲဒါလုံးဝကိုပရက်ရှာမရှိပါနဲ့เนาะအဲ့တော့ဟိုအဆင်ပြေတယ်ဆိုရင်လူတန်းပေးကြပါပေါ့เนาะအဆင်မပြေဘူးဆိုတဲ့နေရာလဲဥမာဘန်သွားဖို့အဆင်မပြေတာမျိုးပေါ့ online banking မရှိတာမျိုးပေါ့စသဖြင့်ပေါ့เนาะဘယ်လိုမျိုးအဆင်မပြေတာဖြစ်ဖြစ်ကျွန်တော်တို့လူတန်းနိုင်ဘူးဆိုရင်လည်းဒါဘာမှဟိုကျွန်တော်တို့ဟိုအရေးအကြောင်းမရှိပါဘူးအကုန်လုံးပဲဒီလိုမျိုးဝိုင်းဝန်းပြီးတော့ဒီ program မှာပါဝင်တာကအားလုံးပဲကျွန်တော်တို့ကလို့ကျေးဇူးတင်လို့ပြီးတော့ဒါအားလုံးကလည်းဒါကဟိုကိုယ့်ရဲ့လုံဆောင်အောင်မဲ့အလုပ်တွေကိုပြီးမြောက်တယ်လို့ကျွန်တော်တို့ကခံယူပါတယ်အဲ့တော့ဟိုဝင်ပြီးတော့ပါဝင်ပြီးတော့လူတန်းနာလဲကျွန်တော်တို့9000တောင်းဟိုဖြစ်ကိုတက်နိုင်တဲ့မြတ်ဟာဘလောက်ဖြစ်ဖြစ်ကျွန်တော်တို့ကလူတန်းနိုင်ပါတယ်เนาะအဲ့တော့အဲ့ဒါကိုလည်းကျွန်တော်တို့အနေနဲ့တော့ဘလို့မှစိတ်ထဲမှာမထားသလိုပဲဒီကျွန်တော်တို့ရဲ့ဒီ orient ဒီအားလုံးကလည်းဒီကိစ္စကိုကျွန်တော်ဘလို့မှစိတ်ထဲမှာမထားကြပါနဲ့เนาะအဲ့တော့ကျွန်တော်တို့ကဒါအတော့အားလုံးဝိုင်းဝန်းပြီးတော့ဟိုပြောရရင်ဟို engineering လည်းကျွန်တော်တို့ knowledge sharing အနေနဲ့လည်းကျွန်တော်တို့ဟိုပြောရရင်ပညာလည်းရမယ်ပြီးတော့လူတန်းအတွက်လည်းကျွန်တော်တို့ဥပဒေရမယ်ဆိုတဲ့ဟာမျိုးပေါ့เนาะအဲ့တော့သူရင်ကကျွန်တော်တို့ရတဲ့ဒါ program လေးဖြစ်ပါတယ်เนาะအဲ့တော့ဟိုကျွန်တော်ဒီမနေ့ပိုင်းမှာတော့ကျွန်တော်ဒီ MBC group ရဲ့ဒီခုလိုမျိုးဟိုအလူနဲ့ကျွန်တော်တို့ MBC group ရဲ့အကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်အဲ့တော့မနေ့ပိုင်းတော့ကျွန်တော်တို့ဟိုကျွန်တော်စိတ်တင်တော့လွန်ဝကျွန်တနာရီမပူပါဘူးเนาะအဲ့တော့ကျွန်တော် engineering knowledge sharing အနေနဲ့ကတော့ကျွန်တော်တို့ဒီညနေမှာကျွန်တော်စညပိုင်းမှာကျွန်တော်စပြောမှာဖြစ်ပါတယ်ညပိုင်းခွန်ဝဲကိုဝဲလာပေါ့เนาะပြောมาဖြစ်ပါတယ်အဲ့ဒီကျွန်တော်ပြောမဲ့ topic ကတော့ကျွန်တော် river ရဲ့ standard တွေဟို specification ကြောင့်ကျွန်တော်ပြောมาဖြစ်ပါတယ်เนาะအဲ့တော့အဲဒီຢာကလည်းကျွန်တော်ဘယ်မှာမှကျွန်တော်မပြောဘူးသေးပါဘူးဒီအတွက်လည်းကျွန်တော်ဟိုပြင်ဆင်ပြန်ပြီးတော့ပြင်ဆင်ရပါတယ်เนาะကျွန်တော်အရင်တော့ဟော Facebook ပေါ်မှာတော့ဒီ river ရဲ့အရေးသွေးဆိုပြီး 1 2 3 4 5 set ဖြစ်ပေါ့เนาะကျွန်တော်ရေးထားရှိပါတယ်အဲ့အဲ့လိုကျွန်တော်ပြန်ပြီးတော့ဟိုဒီကပို့ပြီးတော့ခေါင်းအောင်လို့နောက်ပြဒီကပို့ update ဖြစ်အောင်ကျွန်တော်စူးစမ်းပြီးပြင်ဆင်ထားပါတယ်ဟိုကျွန်တော်နောက်ဆုံး update ACIN G1A 2019နဲ့ကျွန်တော်လုပ်ထားပါတယ်နောက်ပြီးတော့ကြာတော့ကျွန်တော် ASDN နဲ့ကျွန်တော်နောက်ဆုံး version လေးပေါ့เนาะ2016 2018ပေါ့เนาะအဲ့ဒါကကျွန်တော်ဟို align ဖြစ်အောင်လို့ကျွန်တော် align ID ဖြစ်အောင်ကျွန်တော်အဲ့ဒါလေးကိုကျွန်တော်စူးစမ်းပြီးတော့လုပ်ထားပါတယ်เนาะအဲ့တော့ကျွန်တော်ဒီ MBC group အကြောင်းလေးကျွန်တော်မိတ်ဆက်ပေးချင်ပါတယ်
ကျွန်တော်တို့ဒီ MEC group อ่ะဆိုရင်2014 October 23မှာကျွန်တော်တို့စတင်ပြီးတော့ကျွန်တော်ထူထောင်ခဲ့တာဖြစ်ပါတယ်ရောက်စလေအော်ဒီဘာ23မှာစတင်ပြီးတောင်းခဲ့တာဖြစ်ပါတယ်။အဲတော့ကျွန်တော်တို့လက်ရှိဆိုရင်2020ဆိုတော့ကျွန်တော်တို့9နှစ်ကျော်ခဲ့ပြီ6နှစ်တည်းဝင်လာပြီပေါ့နော်။ကျွန်တော်တို့ဒီအရင်တုန်းကတော့အရင်တော့ကျွန်တော်တို့ဒီဥစ္စာကိုကျွန်တော် knowledge sharing အနေနဲ့တင်မကသေးဘူးပေါ့နော်။ကျွန်တော်တို့ဒီ group ရဲ့ဒီ activity မှာကျွန်တော်ဒီ magazine ပေါ့နော်။နှစ်ပတ်လည်း magazine ထုတ်မယ်ဆိုပြီးကျွန်တော်တို့ဟိုလောက်ဆောင်ကြပါသေးတယ်ကျွန်တော်တို့မှာစာမှုစောင်းမားတွေကျွန်တော်တို့မှာအဆုံးငယ်ရရှိနေပါပြီဟိုလက်ရှိအခြေအနေအရကျွန်တော်တို့မှာဟိုအကြောင်းအကြောင်းကြောင့်ပေါ့နော်ကျွန်တော်တို့နှောင့်နှေးပြီးတော့မလုပ်နိုင်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကြတော့မနေ့ပြည့်မှာကျွန်တော်တို့မမီခဲ့တဲ့အတွက်ကျွန်တော်6နှစ်ပြည့်အထိမ့်မဲ့ဆိုပြီးတော့ပဲကျွန်တော်ထုတ်ဖို့ရည်ရထားပါတယ်အဲ့တော့ဒီအခြေအနေဒီကောင်းလာပြီဆိုရင်ကျွန်တော်တို့အနေနဲ့စာမှုလည်းရှိပြီဆိုတော့ဟိုထုတ်ဝေစင်ကိုကျွန်တော်ဆက်ပြီးတော့တွားပြီးတော့ဟိုစောင့်ရပါမယ်เนาะအဲ့လက်ရှိအခြေအနေမှာဆိုရင်ကျွန်တော်ရဲ့ဒီ group member တွေကဟို3,000-5,000ရှိပါတယ်ကျွန်တော်ဒီ group ကကျွန်တော်တို့ကအဓိကရည်ရွယ်တာကဒါ engineer တွေကိုရည်ရွယ်တာပါ engineer တွေတောင်မှကျွန်တော်တို့ကမြို့ပြ engineer တွေအတွက်ပဲကျွန်တော်တို့ကရည်ရွယ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ group မထောင်ခင်မှာကျွန်တော်ဒီ MBE Mandalay ဆိုပြီးတော့ကျွန်တော်တို့ဒီ group လေးတစ်ခုထောင်ခဲ့ဘူးပါတယ်ဒီ group อ่ะဆိုရင်လွန်ခဲ့တဲ့9နှစ်ကကျွန်တော်တို့တည်ထောင်ခဲ့တာဖြစ်ပါတယ်အဲဒီ group ကကျွန်တော်တို့အကြောင်းအကြောင်းကြောင့်မို့ဒီ public ကနေပြီးတော့ကျွန်တော်တို့ဒီ secret group အနေနဲ့ကျွန်တော်ပြောင်းသွားတာဖြစ်ပါတယ်အဲ့တော့ secret group ကြတော့ကျွန်တော်တို့အနေနဲ့ကြတော့တော့ပြန်ပွားနိုင်ဖို့အတွက်ပညာရပိုင်းပြန်ပွားဖို့အတွက်အခက်ခဲရှိနိုင်တယ်ဆိုတဲ့အနေအထားနဲ့ကျွန်တော်တို့အနေနဲ့ကြတော့နှစ်ထပ်ပြီးတော့ group တစ်ခုတည်ထောင်ခဲ့ပါတယ်နောက်ပြီးတော့အရင် group က MBE Mandalay ဆိုတဲ့အတွက် data ဆွဲဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ကြတော့အားလုံးပါဝင်နေပုံเนาะမြန်မာတနိုင်ငံလုံးအတွက်ဆိုတဲ့ရည်ရွယ်ပြီးတော့ MBCE ဆိုလောက်ထားပါတယ်ပြီးတော့အရင်က professional engineer ဆိုတော့ကျွန်တော်တို့ဒီမှာ discipline ကတော့တိတ်မကွဲဘူးဖြစ်နေပါတယ်အရင်ကကျွန်တော်တို့ဒီ mechanical electrical တွေတော့ engineer အားလုံးပါလို့ဖြစ်နေတယ်ပေါ့เนาะအဲ့တော့ကျွန်တော်တက်နိုင်တာကတော့ကျွန်တော်တို့ဆက်ပဲတက်နိုင်တာဖြစ်ပါတယ်ကျွန်တော်တို့ကျွမ်းကျင်တာလည်းဆက်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဆက်ပဲကိုအထူးပြုပြီးတော့ MBCE ဆိုပြီးတော့ကျွန်တော်တို့ကပြန်လဲပြောင်းလဲပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်ကျွန်တော်အရင် group ကြောင့်ပြောတဲ့ရည်ရွယ်ချက်ကကျွန်တော်တို့မှာအရင် group ရဲ့တည်ထောင်ခဲ့တဲ့အတွေ့အကြုံတွေနောက်ပြီးတော့သူများ group ရဲ့အားနည်းချက်အားသတ်ချက်တွေကိုကျွန်တော်တို့ကအများကြီးကျွန်တော်တို့ဟိုလေ့လာပြီးတော့သိရှိခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဒီ group မှာကြတော့လိုအပ်ချက်လေးကိုဖြည့်သိပြီးတော့ဖြည့်စင်းပြီးတော့ကျွန်တော်တို့ဟိုစောင့်ရထားတာရှိပါတယ်ခင်ဗျာအဲ့တော့လက်ရှိမှာကျွန်တော်တို့ဒီ group admin နေနဲ့တော့ကျွန်တော်ရဲ့ဒီမယ်ရင်ဝေအောင်ရဲ့ဥက္ကမောင်ယူရဲ့ဆရာဦးစန်းတို့ရဲ့မယ်ရင်ကြည်ပြရဲ့မြိုက်ကေကိုမင်းစော်ရဲ့ကိုမော်လာရဲ့ဆိုပြီးတော့လက်ရှိမှာ group admin 10ဦးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ group မှာကျွန်တော် description ဆိုတာရှိပါတယ်ဒီ group ရဲ့တည်ထောင်ရတဲ့ရည်ရွယ်ချက်ပေါ့နော်အဲ့ group တွေမှာသူတို့ကိုပိုင်တူခူချင်းစီရဲ့အဲကိုပိုင်ရည်ရွယ်ချက်တွေရှိကြပါတယ်အဲ့တော့အဲ့အရာတွေကိုကျွန်တော်တို့အနေနဲ့ Facebook မှာဆက်ပြီးတော့ group တွေကို join မဲ့ member တွေကအဲ့ဒါတွေကိုသိရှိပြီးတော့သဘောပေါက်ထားဖို့အရေးကြီးပါတယ်အဲ့တော့ဘာကြောင့်လဲဆိုတော့ဒါတွေကိုသဘောပေါက်မှဒါအဲကိုဒီ group နဲ့ Lion ညီထွေရဲ့ဒီ knowledge sharing တွေလုပ်နိုင်မယ်နောက်ပြီးတော့ group ရဲ့အထဲမှာကျွန်တော်တို့ကဟိုပြောရရင်ဟိုဒီ group မှာအလုံးအတွက်ကောင်းမွန်အောင်ကျွန်တော်ကဆောင်ရွက်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ group မှာအဖွဲ့ဝင်တွေတက်မှတ်ထားတဲ့ရည်ရွယ်ချက်အရေးချင်းရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ group မှာ engineer ចောင်းစင်းဒို့မဟုတ်ចောင်းသားဖြစ်ရန်လိုအပ်ပါသည်ဆိုတာကျွန်တော်ထည့်ရပါတယ်အဲ့ဒီလိုထည့်ရတဲ့ရည်ရွယ်ချက်မှာကျွန်တော်တို့အနေနဲ့ဒီလိုထည့်ရတဲ့ရည်ရွယ်ချက်ကကျွန်တော်တို့က discriminationလုပ်တာမဟုတ်ပါဘူးကျွန်တော်တို့ဒီ group ကအဲ engineer တွေအတွက်ရည်ရွယ်တာဖြစ်ပါတယ်အဲ့တော့ engineer ပညာရပ်ဆိုတာ engineer တွေအတွက်ပဲမဟုတ်ဘူးဆိုပြီးတော့ဟိုပြောဖို့လည်းရှိပါလိမ့်မယ်အဲ့တော့မှန်ပါတယ်အဲ့တော့ကျွန်တော်တို့ engineer ပညာရပ်အကိုအများပြည်သူသိအောင်လို့ကျွန်တော်တို့ကရွယ်ပြီးတော့အခြား group တွေမှာလှုပ်ဆောင်နိုင်ပါတယ်ပြီးတော့ကျွန်တော်တို့တူချင်းစီကလည်းကျွန်တော်တို့အနေနဲ့အများသိဖို့လိုအပ်တယ်ဆိုရင်ကျွန်တော်တို့မှာဒီကျွန်တော်ရဲ့ကိုပိုင်ဝေါ်မှာကျွန်တော်တင်ပါတယ်အဲ့မှာကျွန်တော်တို့ share လုပ်လို့ရပါတယ်
အဲ့လိုပဲကျွန်တော်တို့ဒီ group ကဘာကြောင့်မို့ဒီလိုမျိုး civil engineer only ပဲလက်ခံထားတာလဲဆိုတော့အခါကျတော့တော့ကျွန်တော်တို့ group မှာဒီ civil engineer တွေပဲဖြစ်တယ်ဆိုရင်ဖြစ်မှသာကျွန်တော်တို့ sharing လုပ်တဲ့အခါကျတော့တယောက်နဲ့တယောက်နဲ့ဆွေးနွေးတဲ့နေရာမှာကျတော့အရန်ချောမွေ့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆွေးနွေးတဲ့အကြောင်းအရာဆိုတာကကိုချင်းစီရဲ့ဒီရေချိန်ပေါ်မူတည်ပြီးတော့ဆွေးနွေးတဲ့အကြောင်းအရာတွေကွာသွားမှာဖြစ်ပါတယ်အခုမှကျွန်တော်တို့စကားပိုင်းနှစ်ပိုင်းမှာကြာရင်ဒီပေါမောက်ကကတိက level လောက်အစင်းရှိတဲ့လူနဲ့ဒီဟိုအောက်ခြေအများပြည်သူတီးတဲ့လူတယောက်နဲ့ပြောတဲ့ဟိုစကားနဲ့ကျွန်တော်တို့ဒီပညာရှင်ချင်းပြောတဲ့စကားချင်းမတူပါဘူးเนาะအဲ့တော့ကျွန်တော်တို့ကဒါ engineer ပညာရပ်ကို engineer တွေအတွက်ရည်ရွယ်တာဖြစ်ပါတယ်အဲ့တော့ဟိုဒါကကျွန်တော်တို့ဒီ group ရဲ့ရည်ရည်ချက်ဖြစ်ပါတယ်အဲ့ဒီ group ရဲ့ရည်ရည်ချက်ပဲဖြစ်ပြီးတော့ဒီဥစ္စာကဟိုအများအတွက်ဆိုတာအများနေရာတကာအတွက်မဟုတ်ပါဘူးဥပမာဆိုလိုတဲ့ဘောဒီကကျွန်တော်ဒီ MPC group မှာလက်ရှိဆိုရင်ကျွန်တော်က engineer အကြောင်းအရာတွေပဲပြောခိုင်းပါတယ်ခုလက်ရှိအချိန်ဒီမှာ covid အကြောင်းကိုသတင်းတွေ share တယ်ဆိုရင်ကျွန်တော် group မှာလက်မခံပါဘူးဘာလို့ဆိုတော့ဒီ covid သတင်းကိုသိကျင်နေဆိုရင်ကြားမှာအများကြီးကျွန်တော်ကြည့်လို့ရပါတယ်ကျွန်တော် wall မှာကြည့်လို့ရတယ် page တွေမှာကြည့်လို့ရတယ်ဆိုတော့ဟိုဒါကဟိုပြောရရင်ခက်အရာတခုမဟုတ်ပါဘူးအဲ့တော့ဒါတွေကိုကျွန်တော်ကလက်ခံလိုက်ပြီးဆိုရင်ကျွန်တော်တို့နေရာမှာကျွန်တော်တို့ရဲ့ပညာရပ်တွေကိုအကုန်လုံးကိုဒီသတင်းတွေနေလွှမ်းမှုသွားမှာဖြစ်ပါတယ်ဒါကကျွန်တော်နမူနာတစ်ခုပြောတာပေါ့နော်အဲ့လိုပဲအဲ့လိုမျိုးတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်နဲ့မတူညီဘူးဆိုရင်တယောက်ပြောတဲ့ဟာနဲ့တယောက်ပြောတဲ့အကြောင်းတရားကအရင်ကြီးဟိုကွာဝေးနေရင်ကျွန်တော်တို့ဘလို့မှဆွဲညီလို့မရတယ်လို့ပဲကျွန်တော်တို့မှာကောင်းမွန်တဲ့ society တစ်ခုကိုကျွန်တော်ကတည်ထောင်နိုင်မှာမဟုတ်ပါဘူးနော်အဲ့အတွက်ကျွန်တော်တို့ကဒီ engineer တွေပဲကျွန်တော်ကလက်ခံတာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ဒီမှာပြောတာကကျွန်တော်တို့ကဒါကိုကျွန်တော်နားလည်တဲ့ဘောပေါအောင်ပြောတာဖြစ်ပါတယ်အဲလက်ရှိကျွန်တော်တို့ခုပြောနေတဲ့ seminar ကိုလက်ခံတဲ့နေရာမှာကျွန်တော်တို့အနေနဲ့ engineer ဖြစ်ရမယ်မဖြစ်ရဘူးကျွန်တော်တို့တတ်မှတ်ထားတာမရှိပါဘူးဒါကျွန်တော်တို့ knowledge sharing ဖြစ်ပါတယ်စိတ်ဝင်စားရတဲ့ဘာတူမဆိုနားထောင်နိုင်ပါတယ် engineer မဟုတ်လည်းရပါတယ်အဲ့ဒီတွေကကျွန်တော်တို့ကဒီ knowledge sharing ကိုကျွန်တော် MBC ခုတည်းမှာကျွန်တော်ကဟိုမပြောဘဲနဲ့တက်တက်တီးတဲ့ group တစ်ခုကိုကျွန်တော်တည်ထောင်ပြီးတော့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ group မှာတက်မှတ်ထားတဲ့အရေးအချင်းတွေရှိသလိုပဲတက်မှတ်ထားတဲ့စီကန်းတွေရှိပါတယ်အဲ့တော့ဒီလိုစီကန်းတွေကခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲအင်ဂျင်နီယာဘာသာရပ်တွေနော်အင်ဂျင်နီယာအတမွေးဝိုင်းကျောင်းတဲ့ဆိုင်တွေပညာရပ်ဆိုင်ရာတွေတည်နေကိုကျွန်တော်တင်နိုင်ပါလေအခြားပတ်သက်ဆွနဲ့မှုမရှိတဲ့နိုင်ငံရေးစီးပွားရေးဘာသာရေးလူမျိုးရေးလူမှုရေးစတဲ့ဟာတွေကျွန်တော်ကတင်ခွင့်မပြုပါဘူးဒါကလည်းခုနကျွန်တော်ပြောခဲ့တဲ့ကျွန်တော်တို့ရဲ့ဟိုခိုင်လုံတင်းပါတဲ့ကျွန်တော်ရဲ့ရည်တည်ချက်နဲ့တွားမဲ့လမ်းကြောင်းဖြစ်ပါတယ်အဲ့တော့ဒီဟာတွေကိုဝင်ပြီးတော့ရောရှက်ပြီဆိုရင်ကျွန်တော်တို့ group ရဲ့ပျက်စီးရပျက်စီးကြောင်းဖြစ်သွားနိုင်ပါတယ်အဲ့တော့ပြီးတော့ဒီကျွန်တော်ရဲ့ပညာရေးပိုင်းဆိုင်ရာကိုပေါ်ဆောင်နေရမှာအဟံသားတွေကျွန်တော်ဖြစ်နိုင်ပါတယ်အဲ့တော့နောက်တကြောင်းကကျွန်တော်တို့ဟိုပြောမဲ့ဆိုရင်မြန်မာလူမျိုးတွေကအရန်ကိုရင်ကြီးတင်နေကြပါတယ်ဟိုအပြင်မှာကျွန်တော်တို့ဒီရောက်တဲ့အခါပြောဆိုဆက်တဲ့ဆိုရင်တကယ်တကယ်လည်းအရင် respect ပေးကြရပေါ့နော်။ဟောအဲ့လာရဲ့စန့်ကျင်ဘက်တစ်ခုကကျွန်တော်တို့က online ပေါ်မှာဆိုရင်တယောက်နဲ့တယောက်နဲ့ negative ဆန်တဲ့ဟာတွေကျွန်တော်ဖြစ်ပါတယ်။ဟောပြောတာဆိုတာဟောပြောတာဆိုတာမရင်ကြီးတာမျိုးပေါ့နော်။ပြောတာဆိုတာမျိုးအဆင်မပြေတဲ့ဟာမျိုးတွေကျွန်တော်တို့အများကြီးကြုံရပါတယ်။ဟောကျွန်တော်ကိုယ်တိုင်လည်းလုပ်ငန်းငွေလုပ်တဲ့အခါမှာကျွန်တော်ဒီ online ကိုကျွန်တော်တို့တက်နိုင်တဲ့များကျွန်တော်တို့ရှောင်ပြန်ပါတယ်။ဆိုတော့ဘောဒီကကျွန်တော်တို့ဒီအပြင်မှာလူချင်းတွေးလိုက်လို့เนาะကျွန်တော်တို့အပြင်မှာလူချင်းတွေးလိုက်လို့ဟိုညှိလိုက်နေပြီဆိုရင်အဲ့ဒီလုပ်ငန်းတစ်ခုကအောင်မြင်နေဆိုပေမဲ့လည်းကျွန်တော်တို့ကဒီဟာကို Messenger လူမျိုး Viber လူမျိုးမှာကျွန်တော်တို့တွားပြီးတော့ပြောပြီးဆိုရင်တယောက်တယောက်နဲ့မမြင်ရနေရမှာအကုန်လုံးကလေဒန်တွေကစကျွန်တော်မသိရဘူးပေါ့เนาะစာသားတော့ဒီစာသားပဲပေါ့เนาะဥမာလူမျိုးရေးအစားရှိတွေများတင်ခွင့်မပြုဆိုတဲ့ဟာဘယ်လိုဖတ်မှာလားအစားရှိတွေများတင်ခွင့်မပြုဆိုတဲ့ဟာမျိုးဟိုခက်မှတ်မှလည်းမြင်သွားမလားဆိုတာကျွန်တော်တို့မတိရဘူးပေါ့နော်အဲ့တော့ဒါကကိုယ့်ရဲ့ခံယူချက်ပေါ်မူတည်ရယ်ဆိုရဲအတွက်ဟိုစာသားနဲ့ကျွန်တော်ဟိုလေယူလေသိန်း assess နဲ့မတူတဲ့အခါမျိုးပေါ့နော်နောက်ပြီးတော့ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်ကဒီမျိုး online မှာဆိုရင်အရန်ကိုကျွန်တော်တို့နည်းနည်းလေးသိမှတယ်အနေထားရှိရယ်ပေါ့နော်အဲ့တော့အဲ့ဒီနေရာမှာကျွန်တော်တို့အနေနဲ့ဟိုကျွန်တော်ကိုယ်တိုင်ကလုပ်ငန်းခွင်မှာကြာတော့အဲ့ online မှာဒီကျွန်တော်တို့ပြဿနာတွေကျွန်တော်ကြုံပူးတာယူအများကြီးတွေ့ရုံကြီးရှိပါတယ်အဲ့တော့ကျွန်တော်နောက်ပိုင်းဆိုရင်ကျွန်တော်တို့ကအခြေလေးဆွေးနွေးရမယ့်ဟာမျိုးဖြစ်တယ်ဆိုရင် online မှာကျွန်တော်တို့လုပ်ငန်းကိစ္စကိုကျွန်တော်တိတ်ဆွေးနွေးပါဘူးကျွန်တော်တို့လူချင်းတွေ့တာမျိုး meeting တွေမှာပဲကျွန်တော်တို့ဆွေးနွေးလေးရှိပါတယ်အဲ့တော့ခ
ခုလိုမျိုး online မှာဆိုရင်ကျွန်တော်တို့ကတဦးနဲ့တဦးပေါ့နော်တဦးနဲ့တဦးဟိုကဒီလူကဘယ်လိုပုံပုံမျိုးလဲဒီလူကအသက်80 80ရှိရဲ့လူလားဒီလူကအဲ10နှစ်15နှစ်လောက်ပဲရှိရဲ့လူလားစသဖြင့်ပေါ့နော်တော့မတိရတိရရယ်ဟိုကျွန်တော်တို့ကအကုန်လုံးကဟိုဒန်းသူလောက်သဘောထားကြတာပေါ့ဗျာပြင်မာဆိုရင်တော့ကိုလေးတော့ဗာအစတဖြစ်ပေါ့နော် respect ပေးပြီးကျွန်တော်တို့ပြောကြဆိုကြတာရှိရပေါ့နော် online မှာတော့အဲ့လိုပြောတဲ့ခါကျတော့ဟိုကိုယ့်ဘက်ကလူအချက်ရှိသွားပြီဆိုရင်အခြားတစ်ခုကနေပြီးတော့ဟိုဒါကပြောရင်သူ့အနေနဲ့ကျတော့ကိုယ့်ရဲ့သူသားအရွယ်လောက်ကပြောရဲဆိုရင်မကန်နိုင်တဲ့မျိုးဖြစ်နိုင်တယ်ပေါ့နော်အဲ့ဒီလိုရဲ့ဟိုကျွန်တော်တို့မှာ share ပြောတဲ့ခါကျတော့ပေါ့နော်တယောက်တစ်ယောက်ညာဆွေးနွေးတဲ့ခါကျတော့အဲ့ဒါတွေကအားနဲ့ချက်တွေကျွန်တော်တို့ဖြစ်သွားအောင်ဖြစ်နိုင်ပါတယ်နော်ဥပမာဟိုကျွန်တော်တို့ကတခုခုပညာရပ်ကိုကျွန်တော်ကဆွေးနွေးနေတယ်ပေါ့နော်ဆွေးနွေးရဆိုတဲ့နေရာမှာကြတော့ဟို post တွေနဲ့ဒီပြောရင်လူငယ်တွေကဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ရင်လည်းအဲလူငယ်တွေကဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ engineering မဟုတ်တဲ့လူကဖြစ်ဖြစ်ပြောတဲ့ဟာကိုတကယ်ကိုပညာရပ်ပိုင်းဟိုပညာရပ်ပိုင်းမှာအမြင်မှဆုံးရတဲ့လူတွေပေါ့နော်နောက်ပြီးတော့လုပ်ငန်းအတွက်ကြောင့်လည်းလုပ်ငန်းအတွက်ကြောင့်လည်းအများကြီးရှိတဲ့လူတွေကဝင်ပြီးတော့ဟိုသူကအချက်လက်နဲ့ထောက်ထားနေသူကိုပြောခဲ့ပြီးဆိုခဲ့ရင်ဟိုအခြားတစ်ဘက်ကနေပြီးတော့သူပြောတာနဲ့စိုက်ရပဲဖြစ်တယ်ဆိုရင်သူကဟိုလက်မခံခြင်းတဲ့သဘောကြီးရှိခဲ့တယ်ဆိုရင်ပေါ့နော်နောက်ပြီးတော့လက်မခံရင်ရောမကသေးဘူးသူကအဲ့ဒါကိုပြန်ပြီးတော့နေပိုင်းကစပြောတယ်ဆိုရင်ဒီပညာရှင်တွေကဘယ်တော့မှနောက်တစ်ခါဝင်ပြီးတော့ပြောမှာမဟုတ်တော့ဘူးပေါ့နော်အဲ့တော့သူအနည်းနည်းလာလာတိလာခဲ့အတွေ့အကြုံတွေပညာရပ်တွေကိုသူကစေတနာနဲ့ပေါ့နော်သူရဲ့အားလက်ချိန်မှာဒါကိုသူကအချိန်ကုန်ခံပြီးတော့နော်စာရိုက်ပြီးတော့စာရိုက်ရဲဆိုတာကျွန်တော်တို့စကားပြောလို့မဟုတ်ဘူးပေါ့နော်အချိန်အရန်ပေးရတာပေါ့နော်အဲသူကအဲ့ဒါကို share ရုပ်တဲ့ visa မှာဒီလိုမျိုးမလိုလားအပ်တဲ့အဖို့ထစ်တွေကြောင့်ပေါ့သူနောင်ကြရင်သူဆက်ပြီးတော့မပြောတဲ့အခါမျိုးတွေဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒီကကျွန်တော်တို့ group မှာဒါကိုကျွန်တော်တင်းတင်းကြပ်ကြပ်ကျွန်တော်တို့ကဟိုတက်မြစ်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ group မှာကြတော့ဒီလိုမျိုးပြောဆိုဆက်ဆံနေနေရမှာတယောက်နဲ့တယောက်နဲ့ပေါ့နော်တယောက်နဲ့တယောက်နဲ့ရင်ကြီးတိမ်မွေးမှုနော်ပြန်ရတဲ့ဟိုဆဲဆိုမပါဘူးကျွန်တော်တို့ကဒါကိုလုံးဝကျွန်တော်တို့ group မှာတင်းကြပ်ထားတယ်ပေါ့နော်အဲ့တော့အဘာပြောကျွန်တော်တို့ကဒီနေရာကိုကျွန်တော်တို့ admin အနေနဲ့ဒါလေးကိုထိန်းចောင်းနေတဲ့နေရာမှာကြတော့ကျွန်တော်တို့မှာဟိုပြောမယ်ဆိုရင်အမလို့အစင်မပြေတဲ့လူတွေရဲ့မလို့တဲ့ဟာလေးပေါ့နော်ကျွန်တော်တို့ကိုမုံတဲ့ဟာလေးကျွန်တော်ကြုံရပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ကျွန်တော်က professional တယောက်ဖြစ်တယ်ကျွန်တော်လုပ်ငန်းဝင်မှာလည်းကျွန်တော်မှပြောရင်အတိုက်ခတ်တွေနဲ့ကျွန်တော်ကတယောက်နဲ့တယောက်နဲ့ပေါ့နော်ပြောဆိုဆက်ဆံရတယ်ရှိရဲ့ကိုယ့်ဘက်ကပြောစရာရှိရင်ကျွန်တော်အနေနဲ့ပုံမှန်လေးနဲ့ပြောဖို့လို့ရဲ့အဲ့လိုလိုလိုပဲပြောပြသွားပြီးအားလုံး okay သွားပြီဆိုရင်တော့မှကျွန်တော်တို့အနေနဲ့အရင်ဖြစ်ခဲ့တဲ့ကိစ္စတွေစိတ်ထဲမှာလုံးဝမရှိရအောင်ဒါကျွန်တော် professional ကိစ္စပဲเนาะကျွန်တော်လုပ်ငန်းဝင်မှာကျွန်တော်စိတ်ထားက professional စိတ်ထားရှိတယ်ကျွန်တော်ပြောစရာရှိရင်ပြောပြသွားပြီးပြောပြသွားတဲ့အခါဒီကန်နဒါဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီစီမံခန့်ခွဲတဲ့ဘက်ကဟိုနေရဲဆိုရင်ကန်နဒါဖြစ်ဖြစ်အခြားဘက်ကဖြစ်ဖြစ်ပေါ့နော်သူတို့ဘက်ကလိုအပ်ချက်တွေပြင်ပြီးသွားရင်နောက်တစ်ခါကျရင်ကျွန်တော်အနေနဲ့ဒီလူကဒီလူပြုတ်ထားပါလားဒီလူလုတ်ထားပါလားဆိုတဲ့ဟာမျိုးပေါ့နော်သူတို့ဟာမျိုးကိုစိတ်ထဲမှာညှိုးသေးထားတာလုံးဝမရှိဘူးအဲ့လိုပဲကျွန်တော်ဒီမှာလည်းဒီကူထဲမှာကျွန်တော်ပြောတယ်ဆိုရယ်ဆိုရင်ခုနားထောင်တဲ့ခါမှာလည်းအချို့တလေလည်းပါကြပါလိမ့်မယ်ပေါ့နော်ကျွန်တော်တို့ဒီ group ရဲ့စီကံနဲ့မကိုက်ညီလို့ကျွန်တော်တို့ဟိုပြောခဲ့ရတာဖြစ်ဖြစ်ကျွန်တော်တို့ group ကနေထုတ်ပယ်ခဲ့ရတာဖြစ်ဖြစ်ရှိမယ်ဆိုရင်လည်းကျွန်တော်အနေနဲ့ဒါကိုလုံးဝဘာမှစိတ်ထဲမှာမရှိဘူးဘယ်လိုနေဆိုတာလည်းစိတ်ထဲမှာမှတ်ထားတာမရှိဘူးကျွန်တော်အနေနဲ့ပြောစရာရှိတာပြောလိုက်တယ်ပြောပြီးသွားပြီဆိုရင်ကျွန်တော်အနေနဲ့ဒါကျွန်တော်ရဲ့ကျွန်တော်လုပ်ဆောင်ရတဲ့ကျွန်တော်အလုပ်တစ်ခုကိုတာဝန်တစ်ခုကိုကျွန်တော်ထမ်းဆောင်လာဖြစ်ပါတယ်အဲ့တာဝန်ပြီးသွားပြီးနောက်မှာကျွန်တော်မှချစ်ချင်းမုန်းခြင်းမရှိပါဘူးအဲ့တာဝန်နဲ့ကျွန်တော်ပြောတဲ့ဥစ္စာကိုအဲချာဘက်ကလိုက်လာပြီးသွားရင်ကျွန်တော်အနေနဲ့ဘာမှကျွန်တော်အနေနဲ့မရှိဘူးအဲ့လိုပဲကြံတဲ့အခြားလူတွေလည်းဟိုကျွန်တော်လည်းအခုထိဖြစ်ခဲ့ရတာရှိရင်လည်းအဲကျွန်တော်ရဲ့စိတ်ကိုနားလည်အောင်ကျွန်တော်ပြောပြတာဖြစ်ပါတယ်ကျွန်တော်အနေနဲ့စိတ်ထဲမှာဘယ်လိုမှမရှိပါဘူးအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဟိုပြောမယ်ဆိုရင်ဟိုကိုတိမဲကိုစားပြီးတော့အမုန်းခံရတဲ့ဘဝပေါ့ဗျာအဲ့တော့ကျွန်တော်တို့အနေနဲ့ကြားတယ်ဒါကအများအတွက်လုပ်ပြရတာဆိုတော့ဒါကအဲပြောရရင်မုန်းတဲ့လို့အမုန်းခံရတာပဲဆိုကျွန်တော်မှတ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးချစ်အောင်နေလို့တော့ကျွန်တော်တို့မရပါဘူးကျွန်တော်တို့ဒီလုပ်ငန်းကိုအများအတွက်လုပ်ပြီးနေတဲ့နေရာမှာကြတော့အားလုံးချစ်အောင်နေလို့မရတဲ့အခါကျတော့ဘာပဲပြောဒီလိုမျိုးတွေရှိတာကကျွန်တော်တို့တည်းလည်းပြောရရင်မကောင်းပါဘူးเนาะအဲ့တော့ကျွန်တော်တို့စိတ်ထဲမှာတော့ဒီလိုမျိုးပဲရှိရဲဆိုတာကျွန်တော်တို့ဒါကအခက်ခွဲသိလို့ကျွန်တော်ပြောပြတာဖြစ်ပါတယ်
အဲ့တော့ကျွန်တော်group ကိုလာကြွားပြီဆိုရင်ဒီလိုမျိုးကျွန်တော်တို့ကတေချာလေးကိုကျွန်တော်တို့ဝေါ်ဒီမှာလိုက်စစ်တယ်စစ်တဲ့ခါကျတော့ဒီမျိုး profile ကြီးမှန်ရင်မှားခြင်းနေကျွန်တော်တေချာလေးစစ်လေးရှိပါတယ်ဒီမှာဆိုရင်သူ့ရဲ့အလုပ်ကံကပေါက်ကြီးရပို့လို့ဒီလို့ဆိုတော့ဟောတင်တာကလည်းဟိုပေါက်ကြီးရအကုန်တင်ခဲ့တယ်ဆိုတော့ခါကျတော့ကျွန်တော်ဒီအမျိုးမှန်မှန်ကိုလက်ခံခဲ့ရင်ကျွန်တော်က
ြပြီးကျွန်တော်လက်ခံလေးရှိပါတယ်เนาะအဲ့ဒါကသူ့ရောင်းမယ်တဲ့အလုပ်ငန်းလုပ်တာကတော့မူရစ်စီဝါရောင်းဝယ်ရေးလုပ်ပါတယ်တဲ့เนาะဒီလိုအပ်ရင်တော့စက်တလို့ရပါတယ်เนาะအတူလဲဆူတောင်းထားပါတယ်ချစ်တဲ့တော့သူမဖြစ်လို့ပါတယ်ကဲသူကတော့အစဲလေးနဲ့ပေါ့ဗျာနော်အဲ့တော့ဒါလေးတွေလည်းကျွန်တော်တို့ကတခြားလေးစစ်စစ်ပြီးတော့လက်ခံပါတယ်နော်အဲ့တော့ group မှာကျတော့ကျွန်တော်တို့ကဒီမမာဝင်များရေးဆိုတဲ့ဟာကိုကျွန်တော်ကအဓိကထားပါဘူးခုနကကျွန်တော်တို့ပြောတဲ့ society ကိုကျွန်တော်ကအဓိကထားတာဖြစ်ပါတယ်ညမကပြင်မလောက်တာရေသမားတရားကိုတရားစဲအစဲတက်ကလူမှာဒေါက်တာဘွဲ့တက်နေတယ်တဲ့ကဲကျွန်တော်တို့ဒါတော့လက်ခံလိုက်ပြီဆိုရင်ဘလောက်ကျွန်တော်တို့member တွေဝင်နေကိုအကုန်လုံးပတ်တော့ပြီးတော့ဆဲနေတယ်လို့သိဘူးเนาะမိဘလောက်စားထိုင်စားရေးတဲ့ဒါအရန်ကောင်းတာပဲတုံးဖြိုးရေးတဲ့အခုလက်ရှိအချိန်ကြီးကျွန်တော်တို့ရဲ့အနေထားနဲ့ kait နေနေရယ်เนาะအခုကျွန်တော်တို့ engineer တွေအခုလို့လုံနာနေရတယ်ပြီးပြီဆိုရင်လုပ်ငန်းအစဉ်မပြေဘူးဆိုတော့ကျွန်တော်ထိုင်စားရတဲ့အနေထားရှိတော့တယ်အကြတော့မိဘတွေကိုကျူတင်ပြီးတော့ပြောထားပါနော်တရားကိုတရားစရိဖြစ်တော့မယ်ထိုင်စားရတော့မယ်ပေါ့နော်အဲ့တော့ဒီ group ဒါ group ပေါ့နော်ကျွန်တော်ဒီ group ထဲကိုဝင်လိုက်ပြီဆိုရင်ဒီလိုမျိုးရှိတယ်ပေါ့နော်ချို့ကကြတော့ဒီ group မှာ discussion ဆိုပြီးတော့ဒီ discussion တွေပဲသူတို့ကဟိုကြီးကြားနေရှိကြတယ်နော်အဲ့တော့အများကတော့သူ့ရဲ့ wall ပါလာပေါ်တဲ့ဟာတွေပဲကြီးတယ်ခါကြတော့ဒီခါကြတော့တို့က MBC group ကဟို MBC group ကအကြောင်းနေဒီမှာလာမပေါ်ဘူးဆိုပြီးတော့ဟိုပြောရဲလူတွေလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုကုဝောပါပေါ်တဲ့ဟာပဲကြည်နေရင်တော့တိတ်ပြီးတော့အကျိုးမရှိဘူးပေါ့နော်အဲကျွန်တော်တို့လိုအပ်တဲ့အချိန်မှာလာပြီးတော့ဖတ်ဖို့အတွက်ကျွန်တော်ဒီမှာ group ကိုဝင်ပြီးတော့ဖတ်တတ်ဖို့လည်းအရေးကြီးတယ်ပေါ့နော်အဲ့တော့ဒါတွေတော်တော်များတော့အများအားတော့တည်ထားပြီးသားပါဗျာနော်ဒါပေမဲ့လည်းဆိုတော့တမ်းပါဆက်တော့မတည့်ရလို့ရှိတယ်အဲ့လူတွေကျွန်တော်ပြောပြရလို့ပဲသဘောထားပြပါနော်တည့်ရလို့လည်းနည်းနည်းစိတ်ရှိရှိနည်းနည်းနားထောင်ပြပါနော်အဲ့တော့ MBC group တွေကိုကျွန်တော်တို့ဝင်လိုက်ရင်ကျွန်တော်တို့မှာ discussion တော့ကျွန်တော်ပုံမှန်ဆွေးနွေးနေတဲ့ဟာကြီးရှိတယ်နောက်ပြီးတော့ကျွန်တော်ရှိမှာ file ဆိုပြီးတော့ကျွန်တော်တို့တင်ထားခဲ့တဲ့ဒီ PDF တွေကျွန်တော်အများကြီးရှိပါတယ်အဲ့မှာလိုအပ်တဲ့ဟာတွေကိုရှာပြီးတော့ကိုယ်နဲ့တင်တော့တဲ့ဟာကို download လုပ်ရပါတယ်ဗီဒီယိုကတော့ video file တွေကျွန်တော်တို့တင်ထားတာဖြစ်ပါတယ်နော်ဒါကဒါ MBC group ပေါ့เนาะကျွန်တော်ဒီ MBC group အဲ့တော့ MBC group မှာကျွန်တော်ဒီမှာ post ရေးမယ်ဆိုရင်တော့ဒီမှာ write post ဆိုပြီးတော့ရှိတာပေါ့เนาะအဲ့တော့ကျန်တဲ့ဟာတွေတော့ကျွန်တော်ဒီမှာတို့ရေးထားတဲ့ဟာတွေကျွန်တော်ဒီမှာဖတ်ရှိလို့ရတယ်ပေါ့เนาะဒါအပြင်ကျွန်တော်တို့သိကျင်တဲ့အကြောင်းတွေသိကျင်တဲ့အကြောင်းတွေကိုကျွန်တော်ဖတ်ကျင်ရဆိုရင်ဟိုဖုန်းမှာဖြစ်ဖြစ်เนาะဖုန်းမှာဖြစ်ဖြစ်ကွန်ပျူတာမှာဖြစ်ဖြစ် search မှာကျွန်တော်ရှာလို့ရတယ်เนาะချို့ကကြတော့အဲ့ဒါကိုအုံးအတုံးကောင်းကောင်းအတုံးမချဘူးပေါ့နော်ဥမာအဲကျွန်တော်တို့အရင်မှာဆွေးနွေးခဲ့တဲ့အကြောင်းအရာတွေအကုန်လုံးကိုကျွန်တော်ကဒီမှာပြန်ပြီးတော့ရှာလို့ရတယ်ပြီးတော့ဒီ group ကရေးထားတဲ့ဘယ်သူရေးထားလဲဆိုတော့ရေးထားတဲ့အကြောင်းအရာတွေကိုပြည့်ကျင်နေဒီမှာရှာလို့ရတယ်ပေါ့နော်ဥမာကျွန်တော်ကဒီမှာ foundation နဲ့ပတ်သက်တဲ့အကြောင်းလေးကိုကျွန်တော်တို့ကပြည့်ကျင်နေဆိုရင်ကျွန်တော်တို့ဥမာစားပါတော့ foundation ဆိုပြီးတော့ရိုက်ရှာလိုက်တယ်ဆိုရင်အရင်ကပေါ့နော်ဒါ2016ခုနှစ်ကရေးထားတဲ့ဟို James A ရေးထားတာရှိမယ်ပြီးတော့အောင်မြူတန်2019မှာရေးထားရှိမယ်ကိုကြီးကိုကျော်သူနိုင်နော်ဆရာဦးစန်းတွေတင်းစံဒီဦးကိုကျော်သူနိုင်ချင်းမောင်သူရစင်စိုးအောင်မြတ်သူဘိုးကျော်စသဖြင့်ရှိရေပေါ့နော်အဲ့တော့ဒီမှာဒါကတော့ကျွန်တော်က
ကကုမ္ပဏာနဲ့ချိန်ထားတာဆိုတော့ဒီစော်ကြီးရအရင်တော့စော်ကြီးနဲ့ရေးရဆိုတော့ဒီဖောင်တွေစင်မပြေတာပေါ့เนาะဖောင်နဲ့ဆိုရင်တော့ဒါအကုန်လုံးပြေသွားနေမယ်เนาะအဲ့တော့အဲ့မှာကျွန်တော်ဒီမှာကျွန်တော်ပို့သွားဆိုဆွေးနွေးထားရအများကြီးရှိတယ်ကွန်မန့်တွေရဆเนาะကိုလာနိုင်တော့ဘာလို့ပေါ့เนาะအကုန်လုံးအများကြီးဆွေးနွေးကြတာရှိရယ်အဲ့အဲ့မှာကျွန်တော်ကွန်မန့်တွေရစကျွန်တော်ဒီမှာလေ့လာပြီးတ
အဲ၄၅၆နှစ်လောက်ပါပေါ့နော်အခုကျွန်တော်တို့လည်းအလုပ်မအားလိုက်တယ်ねကျွန်တော်တို့အကုန်လုံးလိုက်ပြီးတော့ကျွန်တော်တို့စူးနေနိုင်ဘူးဒါမျိုးရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့မရှိတော့ဘူးဆိုပေမဲ့လည်းကျွန်တော်တို့တိတ်ပြီးတော့မစူးနေနိုင်ဘူးဆိုပေမဲ့လည်းကျွန်တော်တို့နောက်မှဆက်ပြီးတော့နော်အရင်ကဂျူနီယာဖြစ်တဲ့လူတွေကစီနီယာဖြစ်လာပြီးတော့သူတို့ဥဆောင်ပြီးတော့ဆွေးနွေးနေရတယ်ကျွန်တော်တို့အများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့ဒီလိုကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်အဲ့တော့အရင်တော့ဆွေးနွေးတဲ့အကြောင်းတွေအခုဆွေးနွေးတဲ့အကြောင်းတော့ထွေထူးထူးတူတဲ့တာမျိုးလေအရင်တူတဲ့တာလေရှိကြမှာရှိမှာပေါ့နော်အဲ့တော့ပြောမယ်ဆိုတော့ကျွန်တော်ပြောပြီးသားအကြောင်းအရာကိုကျွန်တော်ကထပ်ပြီးတော့တိတ်ပြီးတော့မပြောမဆွေးနွေးဖြစ်တော့တာပေါ့နော်ဥပမာကျွန်တော်ကဖောင်ဒေးရှင်းအကြောင်းကျွန်တော်ကဆွေးနွေးပြီးသားပြီဆိုရင်နောက်ထပ်ပြီးတော့ဒီကိစ္စကိုလာလာပြီးတော့မေးလာခဲ့တယ်ဆိုရင်ကျွန်တော်ဒီမှာကြာရင်ဖောင်ဒေးရှင်းမှာကြာရင်အဲကော်လန်နီယိုဖစ်လာဟစ်လာဘလိုချင်းမျိုးမှာယူရမလဲဆိုတဲ့ဟာလေးကျွန်တော်ဆွေးနွေးခဲ့တာပေါ့နော်အဲ့တော့ဒါတွေကိုထပ်ခဲ့ထပ်ခါတလဲလဲဆွေးနွေးမယ်ဆိုရင်တော့အရင်ဆွေးနွေးပြီးသားဟိုအရင်ကပြောရဲ့ပုံကိုရတော့ဟိုပါဝင်ခြင်းမပါဝင်မယ်လိုအပ်တဲ့ဟာတွေကသူကထင်းချောင်းပေးပေးမယ်ပေါ့နော်ဒါပေမဲ့နောက်တက်တဲ့လူတွေကတော့ဆက်ပြီးတော့တွားမှာပေါ့နော်ဥပမာအဲကျွန်တော်တို့ကအကြောင်းစရာဆိုပါဆိုဗျာအကြောင်းစရာဆိုကျွန်တော်တို့တင်တာကအဲမူလာတန်းတင်တယ်ဆိုပါဆိုနော်အဲသူငယ်တန်းကတင်တယ်လို့ဆိုရင်ဒီအတန်းမှာလည်းသူငယ်တန်းနောက်တစ်နှစ်လည်းကျွန်တော်သူငယ်တန်းနောက်တစ်နှစ်လည်းသူငယ်တန်းစာပဲတင်နေရမှာဒါပေမဲ့ဒီလူတွေကသူငယ်တန်းစာတင်တာကုတိမတက်သေးဘူးလားဆိုတော့ကျွန်တော်တို့တင်ပြီးတဲ့လူကသူငယ်တန်းကနေပြီးတော့ပြောရဲပွဲရသွားပြီနောက်လူတွေဆက်ဆက်ပြီးတော့တက်လာတာဆိုတော့တချို့ကကြတော့ဟိုအဲ့ဒါကိုဟိုအဲ့ဥစား concept လေးကိုတည်မိနေပြီးတော့ကျွန်တော်တို့ဒီ group မှာအဒီဟာတွေပဲဆွေးနေကြတာပဲဆိုတဲ့အားမျိုးပေါ့နော်အဲ့တော့ဟိုအဲ့လိုမျိုးအပြောဆိုတော့ဟိုဝင်ပြီးတော့မေးတဲ့ junior တွေအတွက်သူတို့အတွက်နောက်ဆက်ဖြစ်တယ်သူတို့ဆွေးနွေးတဲ့အခါကိုပိတ်ပင်လို့ဖြစ်နိုင်တယ်ဆိုတော့အဲ့အမျိုးလေးကျွန်တော်ရှောင်ရင်မှုလို့ရတယ်ပေါ့နော်ကျွန်တော်ဆွေးနွေးခဲ့တာဟုတ်ပြီဆွေးနွေးခဲ့တဲ့လူတွေကလူငယ်တဲ့6နှစ်လောက်ကလူကြီးတိသွားပြီဒီလိုခုနကျွန်တော်ပြောလို့လူငယ်တန်းကနေပြီးတော့ဘွဲရသွားပြီအဲ့တော့နောက်ဆွေးနွေးတဲ့လူတွေကနောက်အကြောင်းသားတစ်တွေဖြစ်တယ်အဲ့တော့ဒီအကြောင်းသားတစ်တွေကိုဆွေးနွေးတဲ့အခါကိုအရင်ဘွဲရပြီးတဲ့လူကဝင်ပြီးတော့ပြောပြနေတာအရန်ကောင်းတဲ့ဟာပဲအရန်ကောင်းတဲ့ရတွဲခေါ်ယူမှုဖြစ်တယ်ပေါ့နော်အဲ့ဒါကိုမှဟာဒီလူတွေကဒါပဲဆွေးနွေးနေရလားဆိုပြီးတော့ဘာမှမပြောဘူးဆိုရင်တော့ဒီဂျူနီယာအတွက်ကျွန်တော်တို့စီနီယာတွေကတာဝန်မကြီးလို့ဖြစ်နေတယ်ပေါ့နော်အဲ့တော့ကိုအရင်ကမတိခဲ့တော့ကိုအရင်ကဂျူနီယာဖြစ်ခဲ့တော့အရင်စီနီယာတွေကကိုကိုရတွဲဆွဲခေါ်တယ်လို့ပဲအရင်ကဂျူနီယာတွေကစီနီယာဖြစ်လာရင်နောက်ထပ်ဂျူနီယာတွေကိုရတွဲဆွဲခေါ်ဖို့တာဝန်ရှိရတယ်ကျွန်တော်တို့လုပ်ပြနိုင်တာလုပ်ပြဖို့တည်တယ်ပေါ့နော်အဲ့ဒါကိုမှထပ်ပြီးတော့သူ့အနေနဲ့ထပ်ပြီးတော့ဒီတဲ့ပုံမြင်တဲ့ဟာအကြောင်းကိုဆွေးနွေးမယ်ဆိုရင်စီးရီးလို့ရတယ်ပေါ့နော်ကျွန်တော်ပြောချင်တာကဒီနေရာမှာအရန် advance ဖြစ်တဲ့ဟာတွေကိုကျွန်တော်ဒီမှာဆွေးနွေးဖို့က limitation ရှိတယ်ဟိုချို့ concept တွေကိုကျွန်တော်တို့အပြင်မှာဆွေးနွေးနေတော့မှအကျိတ်နဲ့ပြောနေတာမှာတနားရီနှစ်နာရီနဲ့ကျွန်တော်တို့အချိန်မလောက်ဘူးနော်ဒီဘိတ်တပုံမျိုးပြောမယ်ဆိုရင်မလောက်ဘူးဒါပြီးတော့လည်းဟိုချို့ဟာတွေကဘယ်ဟာမှဒါမှမှန်တယ်ဒါမှမှားတယ်လို့မရှိဘူးအဲ့ဒီတွေဟိုကျွန်တော်တို့ပြောဆိုဆွေးနွေးလိုက်ပြီးတော့အခြေအနေတစ်ခုကိုတိုးတက်လာတာတစ်ခုပဲရှိတယ်။ဒါကမှဟုတ်ပြီ။ဒီဟာကနေ့နဲ့တုံးနဲ့ပေါင်း900ပါပြီဆိုတော့အဖြေမျိုးတော့ကျွန်တော်တို့ကလုံးဝကြီးတိကျတက်သားတဲ့အဖြေတော့ကျွန်တော်တို့ထွက်လာမှာတော့မဟုတ်ဘူးပေါ့နော်။အချို့အကြောင်းအရာတွေအဲလိုမျိုးအကြောင်းအရာတွေကိုကျွန်တော်တို့အနေနဲ့လည်းကျွန်တော်ကဆွေးနွေးရနေတယ်။ကျွန်တော်ကတော့အဓိကဒီအခြေခံ level တွေကိုအဓိကထားတယ်။အခြေခံကိုကြော်လွန်လာပြီဆိုရင်ဒီလူတွေကထပ်ပြီးတော့ဘာတွေလေးလာမယ်ဆိုတော့သူ့အလိုလိုတည်လာနိုင်မယ်။ငါဘာလိုတယ်ဘာလို့ရမယ်ဆိုတဲ့ဟာကိုလမ်းကြောင်းတွေသူကလူလူသိသွားလိမ့်မယ်ကျွန်တော်တို့အဓိကလိုတာကအောက်ခြေအခြေခံ level တွေကိုကျွန်တော်အနေနဲ့ဆွဲတင်ဖို့အများများလိုတယ်ပေါ့နော်အဲ့တော့ဒါမှမဟုတ်ကျွန်တော်လည်းကျွန်တော်ရေးပြီဆိုရင်လည်းကျွန်တော်ကအခြေခံလေးတွေပဲကျွန်တော်ရေးပါတယ်နော်အရင်မြင်းနေတာတွေကျွန်တော်တို့ရေးရင်လည်းပြောရင်တက်ကက်ထားတဲ့လူကလည်းနည်းမယ်ပြီးရင်မြင်းနေတာတွေအတွက်သူ့အနေနဲ့သူ့အနေနဲ့သူရှာကြံပြီးတော့ဟိုသူ့လေးလာလို့ရတယ်သူ့မှာကိုယ်ပိုင် step study လုပ်နိုင်တဲ့အားတွေရှိပြီဆိုတော့အဲ့ဒါကိုကျွန်တော်ကအဲ့ဒါကိုကျွန်တော်ကဒီယာကြီးကိုဟိုကာကြီးရဲ့ကာကြီးချကာတွေပါခဝေချခါတွေအဲ့လိုဟိုပြောရင်တအားကြီးကိုဟိုကလေးစာတင်လို့တင်စရာကျွန်တော်အကြောင်းမရှိတော့ဘူးပေါ့နော်သူလေးလာတဲ့နေရာမှာအ
ကျုံရတဲ့ပြဿနာတွေအခက်အခဲတွေကိုကျွန်တော်တို့ကဖြေရှင်းပေးဖို့လောက်ပဲကျွန်တော်တို့လိုအပ်တယ်။အဲ့ဒါကိုကျွန်တော်တို့ကအစာဆုံးကြီးလိုက်ပြီးတော့တင်ပြီးဖို့လည်းမလွယ်ဘူး။တင်ပြီးလို့လည်းဇာလည်းကျွန်တော်တို့အနေနဲ့မလိုဘူးလို့ကျွန်တော်အောင်းမိတယ်ပေါ့နော်။အဲ့တော့ဒီမှာလာပြီးအဲ့လိုမျိုးကျွန်တော်တို့ဒီမှာရှာကျင်တဲ့အကြောင်းအရာကိုကျွန်တော်တို့ဒီမှာလာပြီးတော့ရှာပြလို့ရတယ်။ဥပမာ security နဲ့ပတ်သက်လို့အကြောင်းမျိုးဆိုလည်း security ကိုရိုက်ရှာလိုက်ရင်အရင်ဆွေးနွေးခဲ့တဲ့ဟာတွေပေါ့နော်ဒီမှာကုမင်းခန့်ကြိုရေးထားတာဆိုရင်ခုနောက်ပိုင်းဟာရှိရယ်ကုမဂျိန်းစ် E ကျွန်တော်ဘိုဘိုကျော်ရေးထားရှိရယ်ခုချောရေးထားရှိရယ်ဆူမိုလော်ရန်ရှိရယ်ဒီမှာကျွန်တော်ဟာဆိုရင်ဒီမှာ49 comment ရှိတယ်2014ရတော့6နှစ်ရှိပြီကျွန်တော်ပြောခဲ့ဆွေးနွေးခဲ့တာအကြောင်းရှိရယ်မင်းခန့်ကျော်ဆို16 comment နော် 49 comment ဆိုကျွန်တော်အများကြီးကျွန်တော်ဆွေးနွေးခဲ့တယ်ခုမှပြောရမယ်ဆိုရင်အနည်းငယ်အားနည်းသွားတယ်နောက်ဆက်ချက်မှာဘူမင်းခန့်ကျော်ဆွေးနွေးတာဆိုရင်84 comment ရှိရဲဆိုတော့ဒါဆိုရင်တော်တော်ကြီးဆွေးနွေးထားကြတယ်ပေါ့เนาะအဲ့တော့မမ္မာဝင်တွေကအရင်ဆွေးနွေးခဲ့တဲ့ဟာတွေဟိုသိကျင်နေဆိုရင်ခုလိုမျိုးကျွန်တော်ရိုက်ပြီးတော့ရှာလို့ရတယ်အကြောင်းအရာတွေတော်တော်များများပါပေါ့เนาะအဲ့တော့ကိုမသိတဲ့အကြောင်းရှိရင်ဒီမှာရိုက်ရှာလို့ရတယ်ပြီးတော့ပါအဲ့ဒါမှမရှင်းလင်းတာဖြစ်ဖြစ်တိတဲ့ကျွန်တော်ဆွေးနွေးနေတာဖြစ်ဖြစ်ထပ်ပြီးတော့ဆွေးနွေးလို့ရတယ်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်ကဒီမှာလာပြီးတော့ဟို share လုပ်ပြီးတော့ပေါ့เนาะဒီပြရလို့ပြောတော့ဘာမှတော့မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီ group ကအရင်ကတော့ online မှာ knowledge sharing တကူပဲကျွန်တော်လုပ်ခဲ့တာပေါ့နော်နောက်ပိုင်းကျတော့ကျွန်တော်တို့က online မှာ knowledge sharing လုပ်ရုံနဲ့ကျွန်တော်တို့ကရက်သက်မနေတော့ဘူးပေါ့နော်အဲ့တက်ပို့ပြီးတော့ကြည်ကြည်ပြတ်ပြတ်ကျွန်တော်တို့မလုပ်နိုင်မလဲဆိုတော့ရွေရဲချင်းတွေကကျွန်တော်တို့ကရှာချင်တဲ့ခါကျတော့ကျွန်တော်တို့ကြောင်းညီမှာလိုက်ပြီးတော့ဟောပြောပွဲတွေလုပ်ပြီးမယ်နော်ခုဆိုရင်လည်း industrial training တွေပြီးတော့ဒီလိုမျိုး knowledge sharing seminar တွေကကြောင်းညီမှာအရန်လိုအပ်နေတယ်နော်အဲ့တော့လိုအပ်တယ်ဆိုတာအကြောင်းနှစ်ကြောင်းရှိတယ်ပထမတစ်ကြောင်းကတကယ်ကိုလိုအပ်လို့ကျွန်တော်တို့အရင်ကကျွန်တော်တို့ကြောင်းညီမှာလာပြီးတော့ဟောပြောပွဲကခက်ရှားရှားပဲเนาะကျွန်တော်တို့ကတော့ပြောရင်ခစ်နည်းနည်းပြက်နေတဲ့အခြေအနေမှာပေါ့ကြောင်းတက်ခဲ့တာဆိုတော့မမတ်ရဲဟာတစ်ခုနှစ်ခုပဲရှိခဲ့တယ်เนาะဒါမှမဟုတ်ဟိုပါချုပ်ဘက်ကအရန်ကြီးအားထုတ်ပြီးတော့လုပ်ပေးခဲ့ရလို့ဒါရှိခဲ့တာပေါ့เนาะအဲ့တော့ခုမှဆိုရင်တော့ဟိုဟောပြောနိုင်တဲ့ပုံစံတွေလည်းများလာသလိုเนาะဒီလိုမျိုးလေးတွေလည်းဟိုကြောင်းဘက်ကလက်ခံကျင်းပလာတဲ့အတွက်အရန်ကောင်းတာပေါ့เนาะအဲ့တော့ကြောင်းသားတွေကဒီကြောင်းစာတစ်ခုလေးတင်လာခဲ့ရဆိုရင်တို့အနေနဲ့ဒီစာကစာလို့ပဲအောင်းမိတယ်လုပ်ငန်းဝင်ဝင်တဲ့အခါကျတော့ဒီစာတွေကအသုံးမတည့်ဘူးဆိုတဲ့ဟာမျိုးတို့အနေနဲ့စိတ်ထဲမှာပတ်ယူနေတယ်ပေါ့နော်တို့အနေနဲ့အဲ့လိုမြင်လာမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကကြောင်းပြီးသွားပြီကျွန်တော်တို့ကလုပ်ငန်းဝင်ဝင်နေပြီကျွန်တော်တို့က professional ရက်တည်နေပြီဆိုတဲ့အခါကျတော့ကျွန်တော်တို့ကပြောရင် overhaul ပြန်ပြီးခြုံကြည့်လို့ရတယ်ဒီအရွယ်မှာဘာကြီးလိုတယ်ဆိုတော့ကျွန်တော်တို့ကပြန်ပြီးတော့တည်သွားပြီကျွန်တော်ကြောင်းသားပွားတယ်ကျွန်တော်တို့ကကိုသွားမဲ့လမ်းကြောင်းကိုကောင်းကောင်းမသိတဲ့ဟာမျိုးရှိခဲ့တယ်ပေါ့နော်အဲ့တော့ဒါမျိုးမဖြစ်အောင်လို့ကိုယ့်လိုမျိုးမဖြစ်အောင်လို့ကိုယ့်ရဲ့ပုံပြီးတော့တာတဲ့နေရာရောက်အောင်လို့ဆိုတော့ရည်ရွယ်ချက်တွေနဲ့ကျွန်တော်ကဒီចောင်းသားဘဝမှာတွေရောဘာတွေလိုမယ်ဘာတွေသိဖို့လိုလဲဆိုတဲ့အားဖြင့်ကျွန်တော်ကလာပြီးတော့ဟိုဟောပြောပွဲကြီးလုပ်ပြီးတာပေါ့နော်အဲ့လိုဟောပြောပွဲလုပ်တယ်ဆိုတာကဒါအကယ်ဒမီဆိုတာကအကယ်ဒမီနဲ့တွားတဲ့လမ်းကြောင်းပေါ့နော်အဲ့တော့ចောင်းကလည်းចောင်းကဆရာတွေကသူတို့ရဲ့ဟိုလှုပ်အားတွေနဲ့သူတို့လုပ်နိုင်တဲ့ညအကုန်လုံးဝိုင်းဝန်းလုပ်ပြီးတယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ကဒီ industry ကိုတခါတည်းကြောင်မပေးခင်မှာချိတ်ပေးခဲ့ဆိုရင်ပေါ့เนาะ industry ရဲ့ဘာကြီးလုပ်နေလဲဆိုရင်မြင်သွားအောင်ကျွန်တော်ကပြပေးနိုင်တယ်ဆိုရင်ဒီကျောင်းသားကမျက်စိပွင့်နားပွင့်ဖြစ်မယ်ကျောင်းစာသင်နေနေရာမှာဒီစာတွေကအဓိပ္ပာယ်ရှိပါလားဆိုတာကိုသူတို့သိသွားမယ်အဲ့တည်းသူတို့ကဟိုအဓိပ္ပာယ်ရှိတဲ့အစာတွေကိုသူတို့ကြည့်နေရဆိုတော့အားရှိသွားမယ်အဲ့တော့စာအုပ်စာလို့မမှတ်တော့ဘူးအသေးမမှတ်တော့ဘူးသူရဲ့ career အတွက်လိုအပ်တဲ့အောက်ဥစ္စာကိုသူတို့ကဒါကငါတို့ယူလို့ယူရမယ်ပေါ့နော်ဆွဲယူရမယ်ဆိုတဲ့ဟာကြီးတည်သွားမယ်ဆိုတဲ့အတွက်ဒီလိုမျိုးအကျိုးရှိစုတွေကျွန်တော်တို့ရနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်က seminar တွေလုပ်တယ်ပြီးတော့လိုအပ်တဲ့ဒီတင်ထားဖို့အတွက်လိုအပ်တဲ့စာအုပ်စာတွေကျွန်တော်ကလှူဒန်းပေးတယ်နော်အဲ့တော့ဟိုကျွန်တော်တို့ကျောင်းတက်တုန်းကကျွန်တော်က BE ရတော့2000နဲ့ပေါ့နော်2000နဲ့ပြီးတယ် ME ဆက်တက်တော့2005လောက်မှာ TC လုပ်တယ်ဆိုတော့နော်အဲ့ကျွန်တော်တီးစစ်လုံတော့ကျွန်တော်အနေနဲ့ EZN 318ဆိုတာကြီးက2000နဲ့ဆိုတဲ့စာအုပ်ကြီးကတကယ်ကိုဟိုပြောရင်ဖျားတစုလောက်ရှိရပေါ့နော်အဲ့အဲ့စာအုပ်ရဖို့တော့မှပြောရင်မလွယ်ဘူးမလွယ်ဘူး
အဲ့စာအုပ်တော်မှာပြောရင်အဲတကြပြပြတ်မဟုတ်ဘူးဗျာအဲတိလာမှာဒီစာအုပ်လေးကိုစစ်ထားပြီးတော့ကျွန်တော်တို့ကမရရအောင်ရှာပြီးတော့ဟိုယူရတဲ့အနေထားတွေရှိရပေါ့နော်အဲ့လိုကပြောမယ်ဆိုရင်ဟိုကျွန်တော်တို့တိုင်းဝထူးစကားနဲ့ပြောမယ်ဆိုတိုင်းကျန်းတွေရောပွက်ထားတာပေါ့နော်ပွက်ထားတယ်ကုကေမှာတော့အရန်ကိုပေါ်များတယ်အွန်လိုင်းမှာညာကြီးကျွန်တော်ရှာလို့ရတယ်အဲ့ခေတ်ကအွန်လိုင်းတော့ရှိတယ်
တော့အရင် online ရှိတာရှိတာ online နေပြီးတော့လောက်ကြက်ကြက်ပြက်ပြက်နဲ့ဟိုပြောရင်မယူဆောင်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်ကဟိုစောင့်ထူခြင်းတဲ့ခါကျတော့အိတ်ကိတ်ကကျတော့နော်ဆရာဆရာဦးတမင်းရဲ့ရုံးမှာကျွန်တော်တို့တွားပြီးတော့ရန်ကုန်မှာကျွန်တော်တို့တွားပြီးတော့ရှာဖွေရတယ်အဲ့တော့သူရှိမှာစောင့်တွေကသူကမွေးစောင့်တွေသူကဝယ်လာတယ်နိုင်ငံတော်တွေကဝယ်လာပြီးတော့ဒါကိုကြောင်းသားရဲ့သူကပြန်ပြီး knowledge ပြန်ပြီး share လုပ်ပေးတာပေါ့နော်အဲ့ဒါကျွန်တော်တို့ကြိုက်တဲ့စောင့်တွေကိုရှာပြီးတော့မိတ္တပြန်ကူပြီးတော့ယူပါတဲ့အားမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့အနေနဲ့အခက်အခဲတွေအများကြီးကြုံခဲ့ရတဲ့အတွက်ခုမှဆိုကျွန်တော်တို့ကဒီဥစ္စာကိုပြန်ပြီးတော့ share လုပ်ပေးတာပေါ့နော်အဲ့တော့stock copy တွေကဟိုလိုအပ်တယ်ဆိုရင်ပေါ်ပေါ်များရှိရယ်ဆိုပေမဲ့လည်းကျွန်တော်တကယ်တကယ်တမ်းဖတ်တယ်ဆိုရင်ကျွန်တော် hard copy ပဲဖတ်မှအဆင်ပြေတာပေါ့နော် stock copy เนี่ยကျွန်တော်ကဖတ်လို့မရဘူးเนาะအဲ့တော့တကယ်တကယ်တမ်းဖတ်မယ်ဆိုရင်တော့ hard copy မှာကျွန်တော်ကဟိုဖတ်ရတာရတာရှိသလိုပဲအဲဖတ်ရတာပို့ပြီးခီးရောက်ပဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာလက်ရှိကျွန်တော်လှူထားခဲ့တဲ့အကြောင်းတွေပေါ့နော်လှူထားခဲ့တဲ့အကြောင်းတွေကကျွန်တော်ဒီမှာ15ကြောင်းရှိခဲ့ပြီပထမအဆုံးပခုတ်ကူကစလုပ်ခဲ့တာ2019နှစ်လပိုင်းဆိုတော့ကျွန်တော်တို့3နှစ်ရှိခဲ့ပြီเนาะ8အတွင်းမှာကျွန်တော်တို့3နှစ်အတွင်းမှာကျွန်တော်တို့15ချောင်းလှူနိုင်ခဲ့တယ်ပေါ့เนาะလှူနိုင်ခဲ့တယ်ဒီနှစ်ကို3ချောင်းလောက်ကကျွန်တော်တို့ကတွားပြီးတော့เนาะ3ချောင်း4ချောင်းလောက်ကကျွန်တော်တို့တွားပြီးတော့အဲတွားပြီးတော့လှူဒန်းပြီးတော့ sharing လုပ်နိုင်ခဲ့တဲ့နေသားရှိပါတယ်เนาะအဲ့တော့လှူဒန်းတဲ့အခါမှာကျွန်တော်တို့မှာကိုယ်ပိုင်တီးတန့်ပေါ့နော်အကောင့်တစ်ခုရှိတယ်ကျန်တဲ့ bank account เนี่ยကျွန်တော်ရောမထားဘူးအဲကျွန်တော်တို့က online group ဖြစ်တဲ့အတွက် media တယောက်တနေရာဒီမှာရှိကြတယ်ဆိုတော့အဲကျွန်တော်တယောက်တည်းအနေနဲ့ပဲကျွန်တော်ကင်ထားတာပါဒီ bank ဆောင်ကပေါ့နော်အဲကျွန်တော်အနေနဲ့ကြာလဲတာဝန်နဲ့ကြီးတယ်အဲဒီ bank ဆောင်ကင်ရယ်ဆိုပေမဲ့လည်းငွေကြီးသုံးဆွဲတဲ့အခါမှာကျွန်တော်ကလူရှင်နေလူလဲမှန်တယ်မှန်တယ်များကဘန်ဆောက်တဲ့ကိုဝင်နေအဲ့တော့ကျွန်တော်စာအုပ်ဝယ်ဖို့ရှိရင်ကျွန်တော်ပတ်စံနဲ့ဝယ်တယ်ပတ်စံနဲ့ဝယ်ပြီးတော့မှကျွန်တော်တို့ကဒီလိုမျိုးကျောင်းဆက်မနာပွဲရှိရင်ကျွန်တော်ကဒီမှာစာအုပ်တွေကျွန်တော်လှူလိုက်တယ်ဒီမှာဆိုရင်နမူနာအနေနဲ့မကွေးကျောင်းလှူခဲ့တဲ့ဥစ္စာပေါ့နော်စာအုပ်108အုပ်ရှိတယ်ဆိုရင်ဒီစာအုပ်108အုပ်ကဘယ်နဲ့သိမ်းလဲဆိုရင်ဒီမှာတော့6သိန်းလောက်ရှိတယ်ဆိုရင်6သိန်းပေါ့နော်အဲ့6သိန်းကိုပြီးမှကျွန်တော်ဘန်စာအုပ်ကနေပြီးတော့ဒီမကွေးကျောင်းအတွက်ဆိုပြီးပြန်ထုတ်တယ်ပြောချင်တာကဒီစာအုပ်တွေကျွန်တော်ဝယ်နေရမှာကျွန်တော်ကဒီအများလူတွေပတ်စံတွေကကျွန်တော်မဝယ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်စည်ရင်းရှုံပါဆိုလို့ကျွန်တော်ပတ်စံတွေကျွန်တော်ဝယ်ထားတယ်အဲ့ဒီတည်းစာအုပ်တွေလူတဲ့အလူရှင်တွေရဲ့အလူငွေတွေကဘန်ထဲမှာဘန်အတိုးလုံးတွေသူရတယ်ရတဲ့အခါကျကျွန်တော်တို့အနေနဲ့သူတွေဥမာမကွေးကြောင်းတဲ့လူရဲ့ဒီဘက်ကြောင်းတဲ့မကွေးကြောင်းကတော့ကျွန်တော်ကိုယ်ပိုင်ကားနဲ့ပဲသွားလိုက်တယ်ဆိုတော့ကိုယ်ပိုင်ကားနဲ့ပဲကျွန်တော်ကတည်သွားတယ်ပေါ့နော်အချို့ဘိုက်ပေါ့အချို့ဝေးတဲ့ကြောင်းတွေပေါ့နော်ဘိတ်တွေပါလို့ပေါ့အဲ့လိုမျိုးကြောင်းတွေဆိုရင်ကျွန်တော်ကဒီကနေပြီးတော့ဟိုပြောရင်ကားနဲ့ပို့တယ်လေနဲ့ပို့တယ်ဆိုရင်အဲ့အတွက် transport charge တွေရှိရယ်ဆိုရင်လူရှင်တွေကလည်းကျွန်တော်မသွားဘူးအဲ့ van တိုးနဲ့လည်းကျွန်တော်ကအဲ့ဒါ transport charge ကိုကျွန်တော်သွားထားတယ်ဆိုတော့ကျွန်တော်စင်းမရှုပ်ထားဘူးပြီးတော့ကျွန်တော်က site ထားမှာဖြစ်တဲ့အတွက် van တိုးတွေလည်းပို့ပြီးတော့ကျန်တဲ့ရှိတယ်ပေါ့နော်အဲ့တော့ဒီလိုကျွန်တော်ကဒီလိုမျိုးစာအုပ်တွေလှူတယ်စာအုပ်လှူုံနေမကတည်ဘူးကျွန်တော်ဒီမှာလာပြီးတော့ပထမအဆုံးမကွေးကျောင်းမှာတော့ကျွန်တော်တို့ဒီမှာ connection tree လဲကျွန်တော်လှူနိုင်ခဲ့တယ်နော်အဲ့တော့ဒီ connection tree ကအရန်ကို effective ဖြစ်တယ်ကျွန်တော်တို့ဒီတင်ထောက်ပုံမှာပေါ့နော်အရန် effective ဖြစ်တယ်ဟိုဘလို connection ကြီးကျွန်တော်တို့အသုံးပြုရလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီမှာမျက်မြင်ကိုမြင်ရတယ်ကျွန်တော်ကျောင်းမှာတင်ငယ်တော့ကျတော့ကျွန်တော်မှာဒါတွေအားလိုက်ခဲ့တယ်ပေါ့နော်အဲ့တော့ဒါတွေကိုဟိုလက်ရှိလက်မြင်မျက်မြင်မှာတွေ့ရဆိုရင်ဒီကျောင်းသားတွေကပို့ပြီးတော့ဟိုစိတ်ဝင်စားရှိတယ်တင်ထောက်ပုံနေတယ်လည်းပို့ပြီးတော့ဆရာရဲ့တင်နေနေရမှာလည်းပို့ပြီးတော့ effect ဖြစ်မယ်ဆိုတဲ့ရည်ရွယ်ချက်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကဒါတွေကိုလောက်ထားတာပေါ့နော်လောက်ထားပြီးလှူရယ်ပေါ့နော်နောက်ကျောင်းလေးမှာလည်းကျွန်တော်ဆက်ပြီးတော့လှူဖို့ရှိတယ်ပေါ့နော်အဲ့တော့ connection tree ရဲ့ကုန်ရစိတ်ကတော့နည်းတော့
ို့တယ်ပေါ့နော်အဲ့တော့ဒါကကျွန်တော်တို့လှူဒန်းမှုတွေပေါ့နော်အဲ့တော့ဒီနေ့မနက်ပိုင်းမှာတော့ကျွန်တော်တို့ဒီအဲ MBC group ကြောင့်ပဲကျွန်တော်သွားလိုက်တော့မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ညနေပိုင်းညပိုင်းပေါ့နော်ညပိုင်းခွန်ဝဲကြမှာလားကျွန်တော်တို့ဒီကျွန်တော်ရဲ့ knowledge sharing စတယ်ပေါ့နော်ကဲအားလုံးပဲညပိုင်းမှာကျွန်တော်တို့ပြန်ပြီးတော့စုံရမယ်ပေါ့နော်အဲ့တော့အဲ့နေရာမှာကျွန်တော်ဒီကဲ ACN QIA 2019 version နဲ့ဒီကဲ update ဖြစ်တဲ့ဟာနဲ့ကျွန်တော်တို့အတွက်တကယ်လိုအပ်တဲ့ဒီ UI ရဲ့ဟို quality တွေအကြောင်းကြီးဟို standard တွေ spec တွေအကြောင်းကြီးကျွန်တော်ပြောမှာဖြစ်ပါတယ်အာအလိုပဲဟိုညနေကြလေညပိုင်းလေလာခဲ့ပါအောင်လို့ကျွန်တော်ဖိတ်ခေါ်ရဲ့ကျွန်တော်ဒီခုတ်ချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နော်